Okay, general review for you channel level. Usually, like Abena Sen in Jara, Chipreta Ji Along Wemming Lava. General name, do you have a jaiwa no? General, dear Bindrima, Lodima, and Chudia, Kongong Matuim Chibu. Genoma, oh, Kongong, Chima Baby, the Kajaro, Tipakum Yala Pitaba, and all, General Breda Jew. Midaya Kamare, can help Babi. General Dini, Baby Pitama Johalia, General Facebook Boma, Kuye, Post to E, Kuye, Matan, we go, Lolong Jojong Blue, Dane Samele. Not who got General A post to go. Pierre B, Pierre Damo, when a Pialu Yala, Piao in your Blue Niamadaji, Blue Piao Mane. Eh, join a better video dinner, General Dinner, Pierre Pito Mafio Bare. Okay, as or not, General Video, a good issue in your command, General, for you two channel, subscribe low at the end, you command my Shiroshine, subscribe little with a young Kamia. Pito, eh, Bina, you command my ule, and even a better general, it is a bin, General for your channel, share be Jabule. ทำมาตั้งโดเลยอ่ะเลยครับเนี่ยแกก็เราเจอเราเฟซบุ๊กต้องมีเลยมั้งยูกมอนมาอีกด้วยเลยเจอเราดาเฟซบุ๊กฟอร์ยูเนเมเนเฟซบุ๊กเพจเลยใช่ป่ะเจ้าทำไมยังเปล่าเลยอะไรเราอยู่จูไม่ยากเลยยูกมอนมาอีกด้วยเจอเราตีแต่เฟซบุ๊กมาไปจันทร์เต็มไปแล้วใช่ป่ะเลยแต่ส่วนเราเดี๋ยวเราที่ว่าพี่บีส่วนเราดาเจอเราดาวิดีโอเลยใช่ไหมเนาะอ๋อเปล่าไหมเจอเราดาเฟซบุ๊กเพจเลี้ยงเลยเจอเราดีสคริปชั่นมาชอบไปต่อไหมเนาะเจ
်ဒါပေမဲ့တချို့တွေကလုပ်လို့ရတယ်လို့ရှိရယ်မရတဲ့ဟာတွေရှိတချို့ဟို post တွေကိုဖြောက်တယ်ဖြတ်တယ်ဆိုတဲ့နေရာမှာနီးလန့်နေအများကြီးရှိရယ်ဗောနော်အများကြီးရှိရယ်ဟုတ်တယ်တချို့တွေကြတော့ profile tag ကိုတိုင်းရိုက်ဝင်ပြီးတော့ဝင်လောက်ကြတယ်ကျွန်တော်ကအခုဒီနေ့ပြပြပေးတော့မှာတော့ profile tag ရောတိုင်းရိုက်မဝင်ဘူးဒါပေမဲ့ profile setting tag ကိုဝင်ရမယ်အဲ့တော့လူကြီးမင်းတို့မှာ Facebook သုံးနေမှာဆိုရင်ညီမနိုင်ငံကနေသုံးမှာဆိုရင်ကျွန်တော်ဒါ VPN တော့ခံရမှာပါအဲ့တော့ကျွန်တော်တော့ VPN ခံပြီးဖြစ်တဲ့အတွက်မခံရတော့ပါဘူး VPN လေးခံပေးတာနော်အဲ့တော့စမယ် Lock Zoom File Manager Facebook အမှကျွန်တော် Facebook ဝင်မှာ File Manager Facebook ဝင်လိုက်မယ်နော် FTP Facebook Facebook ထဲဝင်လိုက်မယ်ဆိုရင် App Lock Facebook ဟုတ်ပြီကျွန်တော်ကျွန်တော်ဒါ Facebook ထဲဝင်လာမှဆိုရင်အရင်ဆုံးကိုယ့်ရဲ့ new feed ထဲရောက်သွားမယ်နော်ရောက်သွားလို့ရှိရင်ကျွန်တော်ညာဘက်က menu button လေးကိုပဲတွားလိုက်အောင်ဟုတ် button reels ဟာ menu ဟာအခုဒါ reel ဆိုတာကတော့ဒါကျွန်တော်တို့ဒါ TikTok အသုံးပြုနေတဲ့ညီကောင်မတို့ရေးနောက်မို့ Instagram အသုံးနေတဲ့ညီကောင်မတို့ဆိုတော့သိမှာပေါ့နော်ဒီ reel ဆိုတဲ့ feature အသစ်လေးပါလာတယ်ဟုတ်တယ် Facebook update ကတော်တော်ကိုပြောင်းလဲသွားတာဖြစ်ပါတယ်ပြောင်းလဲသွားတယ်ဘယ်လိုပြောင်းလဲသွားလဲဆိုတော့ကျွန်တော် setting ထဲရောက်ပြီး set ပြီးရှင်းပြမယ်နော်ဟုတ်ပြီဒီနေ့ကျွန်တော် menu တွေတွေနှိပ်လိုက်ပြီဆိုရင်ကျွန်တော်ဒါ menu တွေနှိပ်လိုက်ပြီဆိုရင်ဘာဖြစ်သွားလဲဆိုတော့ကျွန်တော်ဒီမှာ setting ပေါ့နော် setting and privacy တို့ဘာလို့ရှိရနေရရောက်သွားမယ် log out တို့ဘာလို့ရှိရနေရရောက်သွားမယ်အဲ့တော့ log out တို့ဘာလို့မရှာဘူးအဲ့ဒီ log out ရဲ့အပေါ်တက်တဲ့မှာ setting and privacy ဆိုတာရှိရပေါ့နော်အဲ့ဒီလိုမျိုးခေါင်းစဉ်လေးရှိရသူ expand ဖြစ်နေတယ်ကျွန်တော် class ဖြစ်သွားလို့လဲဟုတ်ပြီဒီလိုမျိုးလောက်လိုက်တယ်တစ်ချက်နှိုက်လိုက်တယ်ပေါ့နော်တူထဲဝင်လိုက်တယ်အဲ့ခေါင်းစဉ်တွေကိုထောက်လိုက်တယ်ထောက်လိုက်တဲ့အချိန်မှာကျွန်တော်အပေါ်တစ်ချက်ကြည့်မယ် setting 109ဆိုတာပထမဦးဆုံးမှာပဲ तू တွေ့ရလိမ့်မယ်နော်အဲ့ထဲဝင်လိုက်မယ် Facebook ဟုတ်ပြီဒီမှာ setting နဲ့ရောက်နေပြီအခုဆိုရင်ကျွန်တော် Facebook setting နဲ့ရောက်နေပြီဖြစ်ပါတယ်ကိုယ့်ရဲ့ account setting နဲ့ရောက်နေပြီဒါပေမဲ့တချို့ဒီနေရာမှာ profile ဟုတ်ပြီကျွန်တော်ဒီနေရာမှာနည်းနည်းရှင်းပြခြင်းနဲ့ပထမဦးဆုံးက settingsetting ထဲမှာပြီးရင် profile control preferences for this profile like privacy notifications and other settings profile control ဘာညာတရကပေါ့နော်သူအဲ့လိုပြောထားတယ်ဟုတ်ပြီမဆိုရင် profile settings for pi so profile settings for pi so profile setting or pi so ဒါကျွန်တော်ရဲ့ profile setting ပါကျွန်တော်မဝင်သေးဘူး profile setting ဟဲ့ကျွန်တော်မှားမှာဆိုလို့နော်တေချာပြောပြနေတာဒါတွေကဟိုနည်းနည်းမှားနိုင်ချေရှိတယ်တေချာမှတတိမထားလို့ရှိရင်မှားနိုင်ချေရှိပါတယ် profile settings for pi so ဟာပေါ်တော့မှာပေါ့နော် profile settings for pi so account manage settings related to permissions as profile account manage settings related to permissions as off facebook activity and other account information မဆိုသူရဲ့ခေါင်းစဉ်လေးပဲနော် information update your name and contact information connected to your facebook account ဒါတွေကကျွန်တော်ရဲ့ contact name တွေဟိုကျွန်တော်ရဲ့နာမည်တွေ contact တွေဒါ personal information နဲ့ပတ်သက်တဲ့အားတွေရှိရနေရပါတော့ဒါTranslation for post to let us know your translation. Nah, translation ni better ha le. Hobby. Di ma Facebook ne patat bi ngwe pe chin ye sain ya nilan ni bo no. Nah, Facebook page ne patat bi lo manage lout de ha le. Page ko ngwe pe chin ya ne patat bi manage lout de pai sain ya le. Di ma chano lo prathama u so setting ne wan lai bi so ne di lo byo ni twi ya ma bo no. Yin nong a so yin chano byo de Facebook update pyaung lai twa le so da li ba.
ဘာလို့ဒါတွေပြောလဲသွားလဲပြောလို့ရှိရင်အရင်တော့ဆိုရင်ကျွန်တော်အကောင့်ထဲဝင်လိုက်တာနဲ့ကိုယ့်ရဲ့ profile setting ထဲတိုင်းရောက်တယ်ဗျဟုတ်တယ် profile setting ထဲတိုင်းရောက်တယ်အခုကအတိုင်းမရောက်တော့ဘူးနှစ်ဆင့်ဖြစ်သွားတယ် Facebook ကစုစုစည်းစည်းရှိလာတယ်အရင်တော့ပြန်ကျဲပြီးတော့ရှောက်သွားနေကြရမလို့တော့ဘူးကျွန်တော် profile နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်ကပြောမယ်ဆိုတော့အခုအရင်ဆုံးကျွန်တော်ရဲ့ profile ကကျွန်တော်အချက်ဝင်ကြည့်မယ်နော် please tap note menu press tap lock please notification menu tap it menu ကျွန်တော် menu လေးဝင်လိုက်မယ်ဝင်လိုက်ပြီဆိုတော့ကျွန်တော်ဒီမှာ set it privacy shortcuts your time device requests နော်ခဏနော် dark mode but man code generator log out log out please profile နဲ့ကို facebook logo but please open stop the notifications tap menu open Stop, does it? Can I know? Search, create, Facebook logo button unavailable, face, create, double tap to create a new post, story, or real button. Make a please, tap for, watch, friends, please, tap, one unread converse, search, one, please, friends, tap to, do you want to know, man, do you want to know, like a linear, subscribe to, man. Make a post, go to profile button. ဒီမှာ go to profile ကျွန်တော် profile နဲ့ရောက်သွားပြီဟုတ်ပြီကျွန်တော်ဒီနေ့က post တွေဖြောက်လို့ရတဲ့အကြောင်းပြောပြပေးသွားမယ်ဖြက်လို့ရတဲ့အကြောင်းဒီနေ့ပြောပြပေးသွားမယ်ဖြောက်ပြီးဘယ်လိုပြန်ရရမလဲဆိုတာလည်းပြောပြပေးသွားမယ် okay အဲအကြောင်းအရင်းနဲ့ပတ်သက်ပြီးဆက်လင်းတဲ့ဟာတွေမဟုတ်လို့ဒါဒီနေ့ဒီ post ကိုကျွန်တော်အဲဒီဟာတွေကိုကျွန်တော်ဒီ tutorial ကိုရှည်ရှည်ဝင်းဝင်းပြနေရတာပေါ့နော်အဲ့တော့ခဏလေးသတိခံပြီးတော့နားထောင်ပြီးပါအဲ့တော့ဒီမှာကျွန်တော်ရဲ့ပုံတွေကျွန်တော်ရဲ့ profile ပေါ်လာရပေါ့နော်ဒီနေ့ကျွန်တော်ပြောပြမှာအဲ့နဲ့အကြောင်းပတ်သက်ပြီးတော့ post တွေဘယ်လိုဖြောက်ရမလဲဆိုတော့ကျွန်တော်ဖြောက်လို့တာပျောက်မပျောက်ဒီနေ့ကျွန်တော်ပြကျင်တာပေါ့နော်အခုကျွန်တော်မပျောက်ဟိုမပျခင်မှာကျွန်တော်ဒီမှာကျွန်တော်ရဲ့ post ပထမဦးဆုံးပါရှိတယ်ဆိုတော့ကျွန်တော်ရင်ပြမယ် photo maybe an image of profile pic post menu but august 22nd at set iso but profile picture i space amateurs မဆိုရင်ကျွန်တော်နောက်ဆုံး friends diary why hey deep deep ခဏနော် photo profile picture icon what's on your mind question live photo မဆိုကျွန်တော်နောက်ဆုံးတင်ခဲ့တဲ့ post နောက်ဆုံး share ခဲ့တဲ့ post ပေါ့နော် space photos amateurs split iso profile picture iso but August 22nd at 7:22 a.m. share with public. Ah, okay. August 20 profile picture. Oh, wow. I got that. So, please. Yeah. Eh, the account you know, I share it, but no. To, you know, oh, you know, now some man, you know, share it. The shit up by who I look at. August 22nd at 7:22 a.m. share with public. Shit up by Nasayani Kone Kone Nai Loga, you know, do you share it, but no, so. They get on hold, အော်အခုမနေ့အခုမနေ့လောက်ရှိမှာပေါ့ဟုတ်တယ်အခု tutorial ပြနေရဲ့မနေ့လောက်ရှိမှာမဟုတ်လို့ဆိုတော့ channel post တွေကကျွန်တော်ဖြောက်ပြလိုက်ပြီလေအဲ့တော့ तू ကနောက်ဆုံး share ခဲ့တဲ့နေရာဖြစ်ပြန်ရောက်သွားတယ်မာ see more button see စေယုံမီလောင်နဲ့ photo maybe an image of one person ဟာတော့မအရီစင်စေယုံမီလောင်တဲ့အကြောင်းကိုပြောထားတဲ့ဘဝစာစုလေးပေါ့နော်ဒီစာစုလေးကိုကျွန်တော်နောက်ဆုံး share ခဲ့တယ်လို့ပဲထားလိုက်ပါဒါကျွန်တော်ရဲ့ profile ထဲဝင်ဝင်ချင်းမှာမြင်ရတဲ့ post တစ်ခုပေါ့နော်အဲ့တော့ကျွန်တော်ဒီနေ့ကျွန်တော်ပြတာလက်တွေ့ဟုတ်မဟုတ်ဆိုတာကျွန်တော်ဒီနေ့ပြပြပေးသွားမှာပါတချို့ຢာတွေပြတာပြအချင်းနေဆိုတာရှိရပေါ့နော်ဟို YouTube မှာတော်တော်များများကျွန်တော်တွေ့ရတယ်အချင်းချန်နေလေအဲ့လိုမျိုးမဖြစ်အောင်ကျွန်တော်တေချာစီစဉ်ပြီးပြတာပါဆက်ရှိရှိနဲ့နည်းနည်းလေးကြည့်ပြပါတော့ကျွန်တော်အခုမီမျိုးထဲထပ်ဝင်လိုက်ပြီဟုတ်ပြီကျွန်တော်ဒီဟာပြသွားမယ်နော်လောကကျွန်တော် setting ထဲဝင်လိုက်ပြီဟုတ်ပြီအဲ့လို setting ထဲဝင်လိုက်ပြီဆိုတော့ Facebook က update ဖြစ်သွားတဲ့လူတွေဆိုရင်ကျွန်တော်တို့အခုမြင်နေရတဲ့ပုံစံမျိုးမြင်ရမယ်နောက်ဆုံး update ဆိုရင်ပြောတာနော်နောက်ဆုံး update မဟုတ်သေးဘူးဆိုရင်တော့အဲ့ဒီလူကတခါတည်း profile နဲ့ရောက်သွားပြီ profile နဲ့ရောက်သွားပြီဆိုရင်ကျွန်တော်တို့ဒါရင်တော့အတော့မယ်နီလန်းကြီးကတော့အတူတူပဲပေါ့နော်ဒါပေမဲ့ဒီလူတွေတော့ကတော့ update ဖြစ်သွားတဲ့လူတွေတော့ကတော့ setting ထဲဝင်လာပြီဆိုရင်နောက်တစ်ဆင့်ထပ်ဝင်ရအောင်မယ် setting ထဲရောက်နေပြီဆိုရင်အမအပေါ်မှာ profile settings for Paisou ဟာကိုယ်နံပါတ်ရှိတယ် profile setting for Banya တရကပေါ့နော်ကျွန်တော်ဆိုပိုင်ဆိုးလို့ပြောတယ်အဲ့ဒီထဲနောက်ထပ်ထပ်ဆင့်ထပ်ဝင်ရအောင်မယ် setting ထဲရောက်ပြီမဲ့မရဘူးတချို့လူတွေပဲရတာနော်ပြောရမဆိုရင် menu bar ထဲကနေ profile ထဲရဲ့သွားလို့မရဘူး setting ထဲကနေမှတစ်ဆင့်နဲ့ profile ထဲသွားလို့ရတာပေါ့နော်အဲ့လိုသဘောမျိုးဖြစ်သွားတာပါအဲ့တော့စုစည်းသွားတဲ့ပုံစံမျိုးပေါ့အဲ့တော့ကျွန်တော်တို့ profile နဲ့ရောက်သွားပြီဆိုကျွန်တော်ဒီမှာ privacy control who can read contact the new your profile ဒါရီကမင်းရဲ့ profile ဘယ်လိုတွေ့ခိုင်းမှာလဲဘာညာတရကားပါဘောနော်မင်းရဲ့ contact တွေ profile တွေမင်းမှတ်တာရဲ့အကြောင်းအရာတွေဘယ်လိုတွေ့ခိုင်းမှာလဲအဲ့ဒါကြီးကြော်မယ်ကြော်မယ်ကြော်ပြီးတော့ကျွန်တော်ဘယ်နေရာသွားရမလဲဆိုတော့ကျွန်တော် Facebook and DVD log
view ဆိုတာအဲ့ဒီနေရာလေးသွားမယ် home တော့ကျွန်တော်ကြည့်မယ်နော်ဟောဒီမှာတွေ့ပြီ access probe အဲ့လိုမျိုးကိုယ့်ရဲ့ profile setting ထဲရောက်သွားပြီဆိုရင်ကျွန်တော်အပေါ်နည်းနည်းဆွဲတင်လိုက်မယ်ဆွဲမယ်ကျွန်တော် download profile information ရဲ့အပေါ်တက်တဲ့လေးမှာရှိတယ်အဲ့ဒီ activity log view ဆိုတာ activity log view and manage your profile activity ဆိုရဲပေါ့နော်ဒါကဘာလို့ဆိုလို့ရလဲဆိုတော့ main ရဲ့ profile ထဲမှာရှိတယ်ပေါ့နော်ဟိုဘယ်လိုပြောမလဲ log view ဆိုတာဘယ်လိုပြောမလဲအကြောင်းအရာတွေကိုကျွန်တော် profile ထဲမှာကြည့်ရအကြောင်းအရာတွေကိုကျွန်တော်ဒါဟို log စနေတော့ခတ်ထားလို့ရတယ်ပေါ့နော်ဘာသူမှမမြင်အောင် manage လုပ်လို့ရတယ်စီမံခန့်ခွဲလို့ရတယ်ဆိုတဲ့အကြောင်းကျွန်တော်ဒီမှာပြောထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒါကျွန်တော်ကဒီနေ့ဖြစ်တာလေး hide လုပ်တာလေးပြပေးသွားမယ်ဆိုတော့အဲ့ထဲဝင်လိုက်မယ်အဲ့လိုမျိုးတွေ့ပြီဆိုအဲ့ထဲဝင်လိုက်ပြီဆိုရင်ကျွန်တော် manage your public post ဆိုတာရှာမယ် manage your post manage your post public post sorry manage your post တွေ့လို့ရှိရင်ဖုန်းရဲ့အလဲလောက်မှာနော်သူက manage your post ကအဲ့တော့အဲ့ထဲကိုထပ်ဝင်မယ် Facebook Okay ဒီမှာဆိုရင်ကျွန်တော်ဒီမှာ I saw you share the post Hello me ဒါနောက်ဆုံးကျွန်တော် August 22nd space မနောက်ဆုံး share ခဲ့တဲ့ post ကကျွန်တော်ဒီမှာဟိုဘယ်လိုပြောရမလဲဟိုဖြစ်နေရပါတော့ဘယ်လိုပြောရမလဲပေါ်နေရဒီမှာပေါ်နေရအဲပေါ်နေရခါကျတော့ကျွန်တော်ဒီမှာ space August 22nd checkbox object မာ check notch လေးလည်းရှိရဗျဒီ check notch လေးကဘာလေးလုပ်လဲဆိုတော့ကိုဖြောက်ချင်တဲ့ post တို့မဟုတ်ဖြတ်ချင်တဲ့ post တွေကို select မှတ်တဲ့သဘောပါအဲ့လို select မှတ်လို့ရှိရင်ကျွန်တော်တို့ဒါတခုချင်းစီ live မှတ်နေရမှာပေါ့နော်ကျွန်တော်ရဲ့ post တွေကအများကြီးဟိုတကယ်ဟို2021 2022အဲ့ဒီကကျွန်တော်လုပ်ထားတာဆိုတော့အများကြီးပေါ့အဲ့တော့ကျွန်တော်က select မှတ်မှတ်ပဲနဲ့ဒီမှာ select all ပေးလို့ရတယ်ကျွန်တော်ဒီမှာဟိုမဆိုရင်ကျွန်တော်ဖုန်းဘယ်လိုပြောရမလဲဖုန်းပြောတဲ့ speaker ပေါ့နော်သူရဲ့ proximity sensor ရဲ့ auditor ကိုဆင်းလာလို့ရှိရင်ဒီမှာဒီကောင်းစင်လေးတွေ့မယ်အဲ့ဒါ not all ဆိုတာ not all you are under ဘာညာတရကပေါ့နော်အဲ့အောက်ဆင်းလာလို့ရှိရင်ဘာညာတရကတွေတော်တော်များနေပြီကျွန်တော်အဲ့တော့ထားပါတော့အောက်ကိုဆင်းလာလို့ရှိရင်ကျွန်တော်ဒီမှာ I saw you share the post not all of your trash ဆိုတာမိုက်ပုံးပေါ့နော်အမိုက်ပုံးပုံစံလေးနဲ့တွေ့တယ်အဲ့ရဘယ်လိုပြောမလဲအဲ့ရဘယ်ဘက်မှာဆိုရင် archive ဆိုတဲ့ zip ချုပ်ထားတဲ့နေရာလေးတွေတွေ့တယ်ဒီထက်မှလည်းကျွန်တော်ဖြောက်ထားတဲ့ post တွေရှိရယ် PA filters filters ဆိုတာဒီနေရာသူအမျိုးစားတွေသတ်မှတ်တာပေါ့နော်ဟိုမှာဘယ်ရက်ဥမာကျွန်တော်ကထားပါတော့2022လို့ရွေးလိုက်လို့ရှိရင်ကျွန်တော်2022မှာလုတ်ခဲ့တဲ့ share ခဲ့တဲ့ post တွေတင်ခဲ့တဲ့ post တွေမှန်သမျှကဒါဘယ်လိုပြောရမလဲအကုန်ပေါ်တယ်ပေါ့နော်ဒီထက်ဝင်ပြီးတော့ရက်တွေ date တွေရွေးပြီးတော့ကိုယ်ပဲနဲ့ post ကိုပြန်ရှာခြင်းလဲဖြောက်ခြင်းလဲဥမာထားပါတော့ကိုကဇူလိုင်လမှာဇူလိုင်လ10ရက်နေ့ကဒါနိုင်ငံရေးနဲ့ပတ်သက်တဲ့ post တစ်ခုကိုကျွန်တော်တင်ခဲ့တယ်ပေါ့ကိုကအပြင်သွားရမယ်အခုလက်တလုံးမှာဖုန်းတွေလည်းတော်တော်စစ်တယ်ဆိုတော့ဒါဟာဖြောက်ရတော့မယ်ဖြောက်ဖို့လိုလာပြီဆိုရင် folder ဆိုတဲ့ဝင်ပြီးတော့ရက်တွေ date တွေအတိအကျရွေးပြီးတော့ကိုတင်ခဲ့တဲ့ post ကိုပြန်ရှာလို့ရပါတယ်နိုင်ငံဇူလိုင်လ10ရက်နေ့ကရေးခဲ့တဲ့နိုင်ငံရေး post ကိုရှာခြင်းနဲ့ဆိုရင်ဇူလိုင်10ဘာညာတကဘာနော်အဲ့နိုင်ရီဘာရီပေးတောင်းရင်လည်းရေးထဲမတောင်းရင်လည်းမရေးပဲနဲ့အမှဇူလိုင်10မှာကိုတင်ခဲ့တဲ့ post မှန်သမျှအဲ့ folder ရဲ့မျိုးစားလိုက်ခွဲခြားမှုအောက်မှာလာပေါ်နေမှာဖြစ်ပါတယ်ဟုတ်ပြီဒါက folder ရဲ့သုံးဝင်ပုံ select all button ဟုတ်ပြီarchive trust ရာအမိုက်ပုံကျွန်တော်ပြောခဲ့ပြီးပြီမိုက်ပုံလို့ပြောခဲ့တယ်နော်ပြီးရင်ဒီမှာ archive archive ကြတော့သူကဘယ်လိုပြောမလဲ zip ချုပ်တာတို့ hibernation လုပ်တာတို့မှာသူကသုံးတယ်ဟုတ်ပြီတနည်းအားဖြင့်ပြောရင်သူ hibernate လုပ်တဲ့ post တွေပေါ့နော် trust ဆိုတာဒီမှာသူကဖြတ်လိုက်ပြီးရက်30မပြည့်မီ post တွေကိုဖြတ်ပြီးတော့ရက်30မကြာတဲ့ post တွေကိုချက်ချင်းပြန်ယူလို့ရရဟာမိုက်ပုံပေါ့နော် trust လို့သုံးတယ် okay select all button မှာကျွန်တော်ကဒီမှာ check notch လေးပေါ်လို့ဆွနာပြောခဲ့တယ်နော်သူတို့ရဲ့ banner လေးမှာကျွန်တော်မှာကျွန်တော်ဒီမှာ button not available သူတို့ရဲ့ banner လေးမှာပေါ့နော်ဟိုဘယ်လိုပြောရမလဲ trash not all trash ဒါအပေါ်မှာ filters select all button ဟာမာဖိဒါရဲ့ညာဘက်ကိုပေါ့နော်ဟို trash ကိုထောက်လိုက်မယ်ထောက်ပြီးတော့ညာဘက်ကိုတစ်ချက်ဆွဲမယ်
Filter တွေ့မယ် Select all button Select all တွေ့မယ်ထောက်ပြီးတော့ Trash ရဲ့ဘယ်ဘက်ကိုထပ်ဆွဲရင် Archive တွေ့မယ်ဒီ Archive ကကိုဖျောက်ထားတဲ့ဟာတွေပေါ့နော်အဲ့တော့ဒီလိုမျိုးပုံစံတူပဲအောက်မှာလည်းတစ်ခုရှိရဲ့ဗျ Archive unavailable ဒီမှာကျတော့ enemy level ဖြစ်နေတယ် Trash unavailable Threat unavailable level ဖြစ်နေတယ် Button unavailable Archive unavailable ဟုတ်ပြီဒါနေဘာလို့ enemy level ဖြစ်နေရလဲဒီအားနည်းနည်းကြည့်မယ်နော်အဲ့နည်းရှုပ်သွားသလားမသိဘူး။ဒါပြီးတော့မှကျွန်တော်ပြန်သင့်ချင်းပြန်ရှင်းပြမယ်နော်။အခုတော့ကျွန်တော်ပြရတဲ့အတိုင်းလေးနည်းနည်းလေးလိုက်လို့ကြည့်ပါ။ဘာလို့ NB level ဖြစ်နေရလဲဆိုတော့ကိုကဖျောက်ချင်တဲ့ post တွေဖျက်ချင်တဲ့ post တွေမရရသေးလို့ NB level ဖြစ်တာပါ။ NB level ဖြစ်တာဆိုတာဝင်လို့မရဘူးပေါ့နော်။အဲ့တော့ကျွန်တော်အပေါ်က archive တွင်အပေါ်က thread တွေနဲ့အောက်က thread တွေနဲ့ဘာကွာလဲ။ဘာလို့အောက်က thread တွေက NB level ဖြစ်နေရလဲ။အပေါ်က thread တွေကြတော့ NB level မဖြစ်ရဘူး။အပေါ်အထွက်တွေကကျွန်တော်ဆွမ်းနာပြောသွားခဲ့တယ်မိုက်ပုံးထဲကိုထည့်လိုက်တဲ့ post တစ်ခုအမိုက်တစ်ခုကိုရက်30မပြည့်ခင်မှာအမိုက်မိုက်ပုံးကြီးရဲ့ကိုမရောက်ခင်မှာတို့ဒါပြန်ယူလို့ရတယ်ဆိုတဲ့သဘောတရားရှိရပေါ့နော်အဲ့ဒီတော့အပေါ်အထွက်က300ကျဖြစ်ပါတယ်တကယ်တော့သူလည်းမိုက်ပုံးပါပဲအောက်ကထွက်ကကျတော့ခုဖြတ်ချင်တဲ့ post တွေမှန်တယ်မြောက်ကိုခုဖြတ်ချင်တဲ့ post တွေ more options button ထားပါတော့My solution, more options, button, public, August 12th, check, ISO, check, box, check, box, unchecked. Oh, check, I saw, share the post, more options, public, August 11th, ISO, share, trash, not all of your trash, ISO, share, more options, public, August 13th, check, box, check. Check, I'll be, post, check, check, I'll be, no, ma, trash, oh, I'll go on, yeah, ma, trash, home, but, home, yeah, boy, ma, truck, go, trash, did you, truck, go, that, ဘာဖြစ်သွားမလဲဆိုရင်ကျွန်တော်တို့ကအမိုက်ပုံးနဲ့တန်းရောက်သွားမယ်အဲ့လိုအမိုက်ပုံးနဲ့တန်းရောက်ဆိုဟာငါဖြတ်မိတာမှားသွားပြီပဲဆိုပြီးတော့ဝင်လိုက်လို့ရှိရင်အဲ့ဒီ track ထဲမှာပို့ရှိနေဖို့အတွက်ကိုလို့ပြောမယ်ဆိုပါစို့ဗျာကျွန်တော်အမိုက်ပုံးနဲ့ထည့်လိုက်မယ်အမိုက်ပုံးနဲ့ထည့်လိုက်လို့ဟာငါဖြတ်မိတာမှားသွားပြီဆိုပြီးတော့အမိုက်ပုံးနဲ့ဘယ်လိုယူရမလဲဆိုတဲ့လူတွေအတွက်ကဒီအပေါ် track ထဲမှာသွားပြီးတော့အပေါ် track ထဲဝင်ပြီးတော့ဆွမ်းနာကိုဖြတ်လိုက်တဲ့ post ကိုပြန်ထုတ်လာတာပေါ့နော်အဲ့လိုမျိုးပဲဒီမှာအားကိုက်အားကိုက်ဒီအားကိုက်ကကြတော့သူကဘယ်လိုပြောရမလဲကျွန်တော်တို့က post တစ်ခုကိုချက်ပြီးတော့ hibernation လုပ်တော့မယ်ဆိုဒီအားကိုက်ဆိုရဟာလေးနှိမ့်လိုက်လို့ရှိရင်အလိုလို hibernation ဖြစ်သွားမယ်ဟုတ်ပြီအဲ့လိုဖြစ်သွားလို့ရှိရင်ဟာငါအဲ့ post ကိုပြန်ကြည့်ခြင်းနဲ့ပြန်လိုခြင်းနဲ့ဆိုလို့ရှိရင်အဲကျွန်တော်တို့ဘယ်လိုပြောရမလဲသူကဟိုအပေါ်ကအားကိုက်ထဲမှာဝင်ပြီးတော့ filters archive ကြည့်ရမှာပေါ့နော်အပေါ်အားကိုက်ထဲဝင်ပြီးကြည့်မှသာကျွန်တော်တို့ဆွမ်းနာဒါဖျောက်လိုက်တဲ့ post ကိုမြင်ရမှာအောက်ကဟာကြတော့ကိုဟာ DR ကိုချက်လိုက်တဲ့အချိန်တစ်ခုပဲတုံးပြလို့ရတယ်ဒီဟာ notch ချက်လုပ်လိုက်မယ်ဆိုရင်ဒီဟာလေအကုန်လုံးအောက်ကဟာဒီအားလုံးက NB level ဖြစ်သွားမယ်ဆိုလိုချင်တဲ့သဘောကအပေါ်မှာလည်း trust တစ်ခုရှိရဲအောက်မှာလည်း trust တစ်ခုရှိရဲအပေါ်မှာလည်းအားကိုက်တစ်ခုရှိရဲပုံအောက်ကလည်းအားကိုက်တစ်ခုရှိရဲဒါမဲ့အောက်ကအားကိုက်ကြတော့သူက post တွေကိုဖျောက်ဖို့အတွက်ပဲသုံးတယ် post တွေကြည့်ကျင်တယ်ပြန်လိုချင်တယ်ဆိုတာဆိုလို့ရှိရင်တော့အပေါ်ကအားကိုက်တွေ track တွေသုံးပြီးတော့ကြည့်ရတယ်ဒီသဘောပါပဲဆိုလိုချင်တဲ့သဘောကအဲ့လိုပဲเนาะအဲ့တော့မိတ်ဆွေတို့နားလည်ရနည်းနည်းတော့ခက်နေလိမ့်မယ်ပြီးရင်ကျွန်တော်တည်တည်ချာချာရှင်းပြလို့ရှိရင်တော့နားလည်သွားမှာပါအဲထားပါတော့တခုချင်းစီကိုကမဖျောက်ချင်ဘူးကိုတင်ခဲ့တဲ့နိုင်ငံရေး post တွေကလည်းအများကြီးသူများမမြင်စေချင်တဲ့ post တွေကလည်းအများကြီးဆိုရင်ဘယ်လိုဖျောက်မလဲ archive hobby trash ကိုထားလိုက်ပါညာဘက်ကိုတစ်ချက်ဆွဲမယ်လက်ညှိုးလေးနဲ့ဆွဲလိုက်မယ်နော် filter မြင်တဲ့လူတွေဆိုတော့ select all တန်းတွေ့ရမယ်ကျွန်တော်တို့ကမမြင်ရတဲ့ခါကျတော့လက်ညှိုးလေးနဲ့ဆွဲပြီးသွားမယ်ဟိုဒီတိုင်းရှာနေလို့ဆိုရှင်တော့ကြာမှာပေါ့နော် select all button select all ဆိုတာတွေ့နှိပ်လိုက်မယ် all ဒီ select all button all ဒီ select all ဖြစ်သွားပြီဟုတ်ပြီ select all တစ်ခါလုပ်ရင်ဘယ်လောက်လုပ်လဲ post 40ကိုလုပ်ပေးပါတယ်ဘာပဲပြောပြောတပုတ်ချင်းစီတစ်ခုချင်းစီ live ဖြတ်နေရထက်ဆိုင်တော့ဒီလိုမျိုး post 40ကိုတစ်ပြိုင်တည်းထက်လုပ်ပြီးတော့40 50ပေါ့နော်အဲ 40-50 ကိုတပြိုင်တည်းလှုပ်ပြီးတော့ဒါဘယ်လိုပြန်ဖြတ်ပေးတာတော့အရန်ကိုကောင်းတယ်ဖြတ်ပေးလို့လည်းရတယ်ကိုကမဖြတ်ချင်ဘူးကိုရဲ့မှတ်တမ်းတွေလူသိမခံစေချင်ဘူးဒါပေမဲ့ဖြတ်လည်းမဖြတ်ချင်ဘူးဆိုရင်ဘယ်လိုလုပ်ရမလဲဖြောက်ထားလို့ရပါတယ်ကိုကလွယ်ဘူးဘာမှမမြင်ရပါဘူးဟုတ်ကဲ့ဒီနီးလန်းလေးကတော်တော်ကောင်းပါတယ်မြတ်လွယ်လဲလွယ်သလိုယိုးလဲယိုးပါတယ်စင်ပယ်လဲကျပါတယ်တကယ်တော့ကျွန်တော်မပြောတတ်လို့သာရှုပ်သွားရင်ရှုပ်သွားမယ်တကယ်တော့လွယ်လွယ်လေးပါလှုပ်ကြည့်လိုက်ရင်သိသွားမှာပါဟုတ်ကဲ့ဒီ select all မဒီ select all ဖြစ်နေတဲ့ဟာကိုအောက်ကထွက်နေအားကိုက်မှာတခုခုယူလိုက်ဟောကျွန်တော်တော့ဖြောက်ပဲဖြောက်မယ်ဗျာမဖြတ်ချင်ဘူးပေါ့နော်မနေ့ပြောရင်တော့ကျွန်တော်ရဲ့ဒါဒီထဲမှာလည်းဘာမှမရှိဘူးကျွန်တော်တို့ channel တင်တဲ့ဟာကြီးကျွန်တော် share ထားအဲ့ဒါကြီးပဲရှိရဆိုတော့ဟုတ်ပါ check ရောအဲ့တော့
Yo. Move cancel. Move to archive question mark. Move to archive. These posts will not appear. Move to archive. မဆွေမင်း these posts will not appear on your profile anymore. If you want to manage posts you shared in other places like in groups, you can review those separately in activity log. Activity log ပေါ့နော်။မင်းဒီကောင်လေးဒါတကယ်ဖြောင်းမှသေးကြလားဗာညာတကမေးတဲ့သဘောမျိုးမေးရဲ့အဲကြရင် cancel. Cancel ရဲ့ please move to archive. ညာဘက်တော့မှ move to archive ပေါ့နော် back button. Cancel.အော် cancel ရဲ့ဘယ်လိုပြောမလဲ ဘိုင်ရဲ့ပုံမှာ cancel cancel ရဲ့ပဲပဲမှာ move these posts will not appear on the move to archive move to archive ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ် archive ကိုရွှေ့လိုက်မယ် iso public ဟုတ်ဒါဆိုရင်ဒါဆိုရွှေ့သွားပြီပေါ့နော်ဟုတ်ပြီတကယ်ရွှေ့မရွှေ့သွားကြည့်မယ်နော် facebook your facebook ကျွန်တော်ရဲ့ profile ထဲသွားမယ် private settings but privacy the reason back button please make watch tap friend click notification menu go to profile ကျွန်တော်ရဲ့ profile နဲ့သွားပြီးတော့ပထမဆုံးကျွန်တော်ဆက်ယုံမီလောင်နဲ့ post ကိုတင်ခဲ့တာပါနောက်ဆုံး share ခဲ့တဲ့ဟာပေါ့နော် amateurs 3 friends posted timeline post menu okay profile page okay posted to iso post menu button okay profile okay button ဟောဒါပြောင်းသွားပြီ timeline 3 friends posted on your timeline for your birthday ကျွန်တော်မွေးနေ့တော့ဟာရောက်သွားပြီပေါ့နော် back button ဒါဆိုမရှိတော့ဘူးဆွမ်းနာဆက်ယုံမီလောင်နဲ့ဟာကြီးမရှိတော့ဘူးJuly 3rd, ground illustration, background, happy birthday, birthday cake, party popper, birthday cake, post, ISO, made on off button. ဒါကျွန်တော်ငွေချင်းနေဒါကျွန်တော်မွေးနေ့တော့ဗဒေးဝေ့လောက်ထားတဲ့နေရာတွေရောက်သွားပြီ။ Okay, ဒီနီးလန်းလေးနဲ့ဒါအားလုံးကိုအကျိုးပြုပြီးအသုံးပြုလို့ရပါတယ်။ဟုတ်ပြီ။ကျွန်တော်ကဒီဒီဒါဘယ်လိုပြောရမလဲ။ဒီဟိုဟာအကြောင်းကိုမရှင်းပြခင်မှာဒါဘယ်လိုပြောရမလဲ။ post 6တဲ့နေ့ကိုနောက်တစ်ချက်ပြန်ရှင်းပြမယ်နော်။ညတော့ Facebook ထဲဝင်လိုက်ပါ new feature ရောက်သွားလိမ့်မယ်ပြီးလို့ရှိရင်ကျွန်တော်တို့ menu bar လေးရှိရဲ့မင်းကြောင်၃ကြောင်နဲ့ဟာလေးကိုနှိပ်လိုက်ပါ setting and privacy ဆိုတဲ့ခေါင်းစဉ်လေးနှိပ်လိုက်ပါအပေါ်ဆုံးမှာပေါ်နေတဲ့ setting ဆိုတဲ့ခေါင်းစဉ်လေးကိုထပ်နှိပ်ပါ setting and privacy ရဲ့ခေါင်းစဉ်လေးကိုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့အပေါ်ဆုံးမှာခေါင်းစဉ်တစ်ခုနဲ့အဲ့လိုမျိုး setting ဆိုတဲ့ button လေးတစ်ခုထပ်တွေ့ပါလိမ့်မယ်အဲ့လေးနှိပ်လိုက်ပါနော်အဲ့လို setting ထိနှိပ်ပြီးပြီဆိုရင်ဒီနေရာမှာတစ်ခုကွဲတာ Facebook updateနောက်ဆုံး update လုပ်ထားတဲ့လူတွေကအပေါ်က profile setting ဘသူဘသူဆိုတဲ့ဟာပေါ့နော်မိမိရဲ့နာမည်អော်ပေးတယ်ကျွန်တော်နာမည်ပိုင်ဆိုးဆိုတဲ့ profile setting ပိုင်ဆိုးကိုထပ်နှိပ်ပါ update မဟုတ်တဲ့ညီကောင်မောင်မကြီးတို့ကတော့တန်းပြီးတော့ setting ကိုနှိပ်ပြီးတာနဲ့ကိုယ့်ရဲ့ဟိုဒါစောစောကျွန်တော်ပြတဲ့ activity log view အဲအဲ့ဟာလေးသွားရှာပါအဲဘယ်လိုပြောမလဲမာ Facebook မာဆိုရင် Facebook နှိပ်တယ်menu နှိပ်တယ်ပြီးရင် log out ရဲ့ပုံမှာ last help support top right menu watch menu top shortcuts all shortcuts help set log out setting settings and privacy မှာ setting and privacy ရွေးကောင်းစင်လေးပုံလေးလို့နှိပ်လိုက်ပြီဟုတ်ပြီအပေါ်ဆုံးမှာ setting ရှိရဲ့ menu set privacy settings button 1 of 9မှာ setting button 1 on 9ဆိုတာဟုတ်ပြီဒီမှာဆိုရင် facebook update ဒီမှာတွေကတော့ဒီအပေါ်က profile control ref profile settings for iso ကျွန်တော်နာမည်လေးနဲ့ profile setting of pine so ဆိုတဲ့ဟာလေးပဲမိမိရဲ့နာမည်လေးနဲ့ဟာလေးတွေဝင်ရမယ်တကယ်လို့ဒါကျွန်တော်တော့ဝင်လိုက်ပြီပေါ့နော်ကျွန်တော်နောက်ဆုံး update ဆိုတော့တကယ်လို့ဟိုဟာရဲ့ဒါဘယ်လိုပြောရမလဲဒီတိုင်း update မဟုတ်ဘဲနဲ့ဒီတိုင်းရိုးရိုး Facebook ကိုအသုံးပြုနေတဲ့ညီကောင်မနှမရဲ့အတွက်ကတော့ activity log view and manage your profile activity ဆိုတဲ့နေရာလေးကိုတွေ့အောင်ရှာကြပါအရင်တော့ဆိုရင်တော့အဲ့လိုမဟုတ်ဘောနော်အခု update မှာတော့နည်းနည်းလဲလာတယ် Facebook ကအဲ့ဟာလေးတွေ့ပြီဆိုရင်ကျွန်တော်ဝင်လိုက်မယ်ဝင်ပြီလို့ရှိရင်ဒီမှာ manage post ဆိုတာရှိရင် manage your post photos manage your post manage your post ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကဒီမှာဆိုရင်ကို share ထားတဲ့ post တွေကလွန်ခဲ့တဲ့၄-၅နှစ်လောက်က share ထားတယ်လောက်ထားတယ်ဆိုရင်တော်တော်များများဆိုရင်ဒီမှာအဝိုင်းလေတာလေးစောင့်ရမယ်ကျွန်တော်ကတော့နည်းစောင့်ရတယ်ပေါ့နော်အခါနဲ့ဟာမရှိတော့ဘူးဟုတ်ပြီဟုတ်ပြီအဲ့တော့ဒီမှာကျွန်တော်တစ်ခါလေးပြောချင်တာကကျွန်တော်ဆိုမရှိတော့ဘူးကျွန်တော် share ရတဲ့တင်ထားတဲ့ post တွေမရှိတော့ဘူးကျွန်တော် timeline ထဲဟာတွေပဲရှိတော့တယ်အဲ့တော့ကျွန်တော်ကအကုန်လုံးဖျောက်ပလိုက်ပြီပေါ့နော်archive ဟုတ်ပြီဒီ archive ကမဆိုရင်ကျွန်တော်ဒါ delete နဲ့ဖြတ်ထားရတဲ့ဟာတခုမှမရှိဘူးเนาะကျွန်တော်အောက်ကထပ်နဲ့ဖြတ်ထားရမရှိဘူးဟုတ်ပြီ archive archive ထဲဝင်ကြည့်မယ်ကျွန်တော်ရဲ့ post တွေတွေ့ရလိမ့်မယ် space back button archive နာ post တွေများလို့ wow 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 telegram
Check and all the yacht, the subject, the coup, the jump coup, your yacht, the tie, the map, the look, the subject, the lay, the rap, the chain, the up, the video. ဒါကျွန်တော်ရဲ့ဒါဟွာပေါ့နော်အခုကျွန်တော်ကဖြောက်တဲ့နီးလဲပြသွားပြီဖော်တဲ့နီးလဲပြသွားပြီပေါ့နော်ကျွန်တော်ကဖြောက်လဲဖြောက်ပြခဲ့တယ်ဖြတ်ဖို့ကတော့ကျွန်တော် post တွေမဖြတ်ခဲ့ဘူးဒါမဲ့လူကြီးမင်းတို့ဖြတ်ချင်တာရှိရင်စောစောအောက်ခြေအားအားကိုက်ဆွဲကျွန်တော်ရွေးချယ်တဲ့နေရာမှာ track ကိုရွေးချယ်ပြီးဖြတ်နိုင်ပါတယ်ဆိုတော့အကြောင်းပြောချင်တယ်တော်ပြီဖြတ်လို့ရှိရင်လည်းကျွန်တော်တို့တခုချင်းစီမဟုတ်ပဲနဲ့ဆလတ်အော့ကိုတွေ့အောင်ချပြီးဖြတ်ဖို့လေဖြတ်လို့လည်းရရဲဆိုရင်အကြောင်းပြောချင်တယ်။ဘာပဲပြောပြောဒီနီးလန်းလေးကိုတော့ကျွန်တော်ဒါဟိုကျွန်တော်လေ့လာမိသလောက်ထဲမှာဒါအကောင်းဆုံးနဲ့အလွယ်ဆုံးမလို့ကျွန်တော်တစ်ဆက်ပြောပြပေးခဲ့တာဖြစ်ပါတယ်။နောက်ဒီနီးလန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြတာတွေနားမလည်တာရှိလို့ရှိရင်လည်းကျွန်တော်ဖုန်း4461968968ကိုလည်းဖုန်းဆက်မိနိုင်ပါတယ်။39464168968ပါ။ကျွန်တော်ရဲ့အကောင့်ကိုပိုင်းသိကြတဲ့ညီကောင်မလေးမအတွက်ရတယ် Telegram Fiverr Messenger ကြိုက်တဲ့နေရာကနေပြီးတော့လဲဒါလာရောက်မေးမြန်းလို့ရပါတယ်နောက်ပြီးတော့ YouTube ရဲ့ comment box တွေမှာလဲလာရောက်မေးမြန်းလို့ရပါတယ်ခင်ဗျာအခုလို့ကျွန်တော်တို့ channel လေးကိုကြည့်ရှုနေကြတဲ့ညီကောင်မလေးမတယောက်ချင်းစီတယောက်ချင်းစီကိုလဲကျွန်တော်တို့ for you channel ရဲ့နေထူးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ tutorial လေးတွေကိုဒါအားပေးစောင့်မျှော်နေတယ်လို့ပြောတဲ့ညီကောင်မလေးမအတွက်လဲဒါအားလုံးကိုကျေးဇူးတင်ပါတယ်ဟိုကျွန်တော်တို့ဒါနောက်ထပ် tutorial မှာပြန်တွေ့ကြမယ်เนาะ bye bye